2022ခုနှစ်မှာကျင်းပမဲ့ထိုင်းထွေထွေရွေးကောက်ပွဲအတွက်ကန်ဒေါ်လာ182မီလီယံအသုံးပြုသွားမှာဖြစ်တယ်လို့အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဝန်ကြီးချုပ်ပရိယောချန်အိုချာကပါလီမန်ဖြတ်သိမ်းမှုနဲ့2023ခုနှစ်မေလမှာရွေးကောက်ပွဲကျင်းပမဲ့ကိစ္စနဲ့ပတ်သက်ပြီးထုတ်ပြန်ကြေညာဖို့လက်ရှိချိန်ထိစီစဉ်ထားတာမရှိသေးဘူးလို့သိရပါတယ်။လက်ရှိဝန်ကြီးချုပ်ပရိယောဟာဝန်ကြီးချုပ်သက်တမ်းကိုထပ်မံသက်တမ်းတိုးဖို့နီးလန်းရှာဖွေနေပြီးဇန်နဝါရီလအစောပိုင်းမှာလည်းမဟာမိတ်ပြုမှုတွေကိုအသွင်တစ်မျိုးကူးပြောင်းခဲ့တာနဲ့အတူနိုင်ငံရေးအရရုံးကန်လှုပ်ရှားမှုတွေထွက်ပေါ်လာသေးတာပါပရိယုတ်အနေနဲ့အသစ်ဖွဲ့စည်းတည်ထောင်လိုက်တဲ့ Rural Thai Sran Chat Party ကိုဝင်ရောက်ခဲ့ပြီးလွန်ခဲ့တဲ့၄နှစ်အတွင်းမှာဝင်ကြီးချုပ်ဆိုတဲ့အမြင့်ဆုံးအလုပ်ကိုစတင်လုပ်ကိုင်နိုင်ဖို့ကြိုးထောင်နှောက်ခံပေးထားတဲ့စစ်တပ်အခြေပြု Plan Pretoria Party ကနေနှုတ်ထွက်ထားပါတယ်အောက်လွှတ်တော်နဲ့အတူ2024ခုနှစ်ထိသက်တမ်းရှိတဲ့ဝင်ကြီးချုပ်အဖြစ်ရွေးချယ်ဆုံးဖြတ်ပေးနိုင်တဲ့စစ်တပ်အစုအဖွဲ့မဟာမိတ်တွေဖြစ်တဲ့အထက်လွှတ်တော်ပါလီမန်အမတ်250စီကနေထောက်ခံအားပေးမှုတွေရရှိနေသေးတယ်လို့လည်းသိရပါဗျ။သက်ဆင်အစိုးရအာဏာရချိန်2019ခုနှစ်ရွေးကောက်ပွဲမှာတော့အထက်လွှတ်တော်ဟာ Plan Pretoria Party ကိုအတိုက်ခံပါတီဖြစ်နေရပေးခဲ့မှုတွေလို့လည်းသိရပါဗျ။ထိုင်းအစိုးရကမက်လ23ရက်နေ့မှာတက်တန်းကုန်ဆုံးမဲ့ပါလီမန်ကိုယ်စားလှယ်အယောက်90နဲ့အတူအထွေထွေရွေးကောက်ပွဲကိုမေလမှာကျင်းပနိုင်ဖို့ကြိုးစားနေပါတယ်။မဲနမဲပေးရမယ့်စနစ်လွှတ်တော်ကိုယ်စားလှယ်တွေဝင်ရောက်ရှင်ပြိုင်မဲ့ပါတီတွေကိုရှော့ချတာနဲ့ရွေးကောက်ပွဲဆိုင်ရာအပြောင်းအလဲတွေဟာ Plan Pretoria Party လို့အင်အားကြီးပါတီရဲ့အတွက်အသာရနိုင်တယ်လို့ပြောဆိုတာတွေလည်းရှိနေပါတယ်။အာဏာရ Plan Pretoria Party ကလာမယ့်ရွေးကောက်ပွဲမှာပါတီခေါင်းဆောင်လည်းဖြစ်ဒုတိယဝန်ကြီးချုပ်လည်းဖြစ်တဲ့မစ္စတာပရဝတ်ဝန်ဆူဝန်ကိုအမြင့်ဆုံးရာထူးအတွက်အဆိုပြုမယ်လို့အချက်ပေးပြီးတဲ့နောက်မစ္စတာပရယော့ဟာသူ့ရဲ့နိုင်ငံရေးကြီးမန်းချက်အတွက်နီးလန်းရှာဖွေနေပြီဖြစ်ပါတယ်။ Plan Pretoria Party နဲ့ညွန်ပေါင်းပါတီ16ပါတီကြားကမပြေလည်မှုကလည်းမစ္စတာပရယော့ရဲ့ကြော်ကြောင်းမှုကိုကြာစင်းစေခဲ့တဲ့အကြောင်းရင်းတွေကတစ်ခုဖြစ်ပြီးတော့လူထုအမြင်သဘောထားစစ်တမ်းတွေမှာတော့သက်ဆင်ရဲ့သမီးဦးဆောင်တဲ့ဖြူထိုင်းပါတီကသာကိုယ်စားလှယ်နေရာအများစုပိုင်ဆိုင်နိုင်မှုရှိတယ်လို့ဖြေဆိုထားကြပါတယ်။ကျွန်တော်အောင်မြတ်ပါဒီသတင်းကို The Straits Times မှာမိញံကိုကတင်ဆက်ပေးထားပါတယ်။